ပဲမင်္ဂလာပါ MCG ရှင်ရင်ဤတွေ့ရှင်ညီမနဲ့ကြိုဆိုလိုက်ပါတယ်ညီမဒီနေ့ရှင်မြတ်မှာကတော့ဧတူဇဲတင်ခန်းစာလေးပဲဖြစ်ပါတယ်ဧစက်တွေကိုတော့ပါမယ်ပြည့်တဲ့ဘေကိုနှိပ်ပါမယ်ဒီမှာဧစက်တွေဘေကိုနှိပ်လိုက်ပါမယ်ဒီမှာ never all ကိုလည်းကိုတော့တည်ပြီးထားလိုက်ပါမယ်ဘွယ်ကတော့ဆင်းကားယူလိုက်ပါမယ်ပြီး okay ကိုနှိပ်ပါမယ်ဒါဆင်းကားဒီမှာကိုလည်း3ခုရောဆင်းကားခုဆိုပြီးဇာရဲ့တော့ကြားနိုင်ဖြစ်ပါတယ်ဒီဇာလေးကိုကြည့်ရှင်နေဆိုရင်တော့ဒီကောမောက်စင်းပြည့်ပဲအကြည့်တော်လို့ရပါတယ်ဒီမှာစာတော့ရတဲ့ကောအလေးမှာပဲထားရှင်နေဆိုရင်တော့ဒီကောဆက်လက်ပြလိုက်ပါမယ်ပြီးရင်လေယာထုတ်ဝင်ပါမယ်ဒီမှာအင်္ဂါစင်တာဆိုပြီးရှိပါတယ်ဒီအင်္ဂါစင်တာကိုတစ်ဖြန်းထည့်လိုက်ပါမယ်ပြီးရင်ဟောင်းကိုတော့ပါမယ်စာလုံးဖောင်းဆန်းကိုတော့ဆက်ချင်ထားလိုက်ပါမယ်ဒါဆိုဒီမှာစာရေးရေးလိုက်ပါမယ ဒီကနေ့ကအစလာဖြစ်ချင်တယ်ဆိုရင်တော့ဒီမှာဘောကနေဆက်လိုက်ပြလိုက်ပါမယ်ဘောဒီတော့မြန်မြန်နဲ့ပုံမှန်ဆက်လိုက်ပြလို့ရပါမယ်ဒီမြန်မြန်နဲ့ပေါ်လာပြီဆိုရင်တော့ဒီဟာကိုကလေးတစ်ချက်ချလိုက်ပါမယ်ဒါဆိုဒီမှာဆက်လက်ဝင်သွေးဖြစ်ပါတယ်ပြီးရင်လေယာထုတ်ကိုသွားပါမယ်ဒီမှာဆော့ဆိုပြီးရှိပါတယ်ဒီဆော့ကိုတစ်ချက်ချလိုက်ပါမယ်ပြီးရင်ဒီမှာ test မှာတော့ number ထပ်လိုက်ပါမယ်ဒီ test မှာတော့နံပါတ်ထားလိုက်ပါမယ်။ပြီးရင် okay ကိုညှပ်လိုက်ပါမယ်။ဒါဆိုနံပါတ်လေးလည်းအစင်နဲ့ဖြည့်သွင်းဖြစ်ပါတယ်။ဒီဝဲဒီနံပါတ်လေးဖြည့်ရှင်နေဆိုရင်တော့ဆက်လက်ပြလိုက်ပါမယ်။မောက်စကိုဖြည့်ပဲဆက်လက်ပြရတော့လို့ဒီမှာအဘောကနေဆက်လက်ပြရပါတယ်။အဘောကဒီတော့ညှားရတဲ့ပေါ်လာပြီဆိုရင်တော့ကလေးတစ်ချက်ချလိုက်ပါမယ်။ဒါဆိုဒီမှာဆက်လက်ဝင်တော့ပါပြီ။ပြီးရင်ကီယောဘကဂျလေးကိုညှပ်လိုက်ပါမယ်။ဒါဆိုဒီကနေ့နဲ့အကုန်လုံးပြတ်သွင်းဖြစ်ပါတယ်။ဒီမှာကနေမြေရှင်မို့စာရေးတဲ့ရေးရှင်နေဆိုရင်တော့စာရေးလိုက်ပါမယ်။ဒီမှာဒီစာသားရဲတဲ့ကောအစံနဲ့ပြည့်ရှင်နေဆိုရင်တော့ဒီဟာကိုဆက်လက်ပြလိုက်ပါမယ်။ဘောကနေဆက်လက်ပြပါမယ်။ဘောကဒီတော့ညနေနဲ့ပေါ်လာပြီဆိုတော့ကလေးရှာညနေပါမယ်။ဒါဆိုတော့ဒီမှာဆက်နေမှတော့ပါပြီ။ဒီအဒူဇက်ကောဒီမှာလေကတော့လေရတော့ဟောင်းကတော့လေရပါတယ်။ဟောင်းကိုနှိပ်ပါမယ်။ဒီမှာအဒူဇက်ဆိုပြီးရှိပါတယ်။ဒီအဒူဇက်ကတချင်ညနေပါမယ်။ဒီမှာတက်စ်မှာတော့တက်စ်ကိုထားလိုက်ပါမယ်။ဒီတက်စ်မှာလည်းတက်စ်ကိုထားလိုက်ပါမယ်။ပြီးရင် okay ကိုညှပ်လိုက်ပါမယ်။ဒါဆိုဒီမှာစာရိုက်တဲ့အစံလိုက်ဖြစ်တယ်ဖြစ်ပါလေ။ဒီစာရိုက်ကိုဖြည့်ချင်တယ်ဆိုရင်တော့ဆက်လက်ပြလိုက်ပါမယ်။မောက်စကိုဖြည့်ပဲဆက်လက်ပြရတော့လို့ကီယောဘကဆိုတော့ကောင်ထိုးအေကိုနှက်ပဲဆက်လက်ပြရပါတယ်။ပြီးရင်ကီယောဘကဂျလီကိုညှပ်လိုက်ပါမယ်။ Sorry it is ကီယောဘကကောင်ထိုးစနဲ့ပဲပြန်ဆုံးပါမယ်။ဒီတော့ဗကတလေးကိုထည့်လိုက်ပါမယ်။ဒါဆိုတော့ဒီမှာစာသားရည်တွေပြတ်တော့ပါပြီ။ဒီမှာဒရိုက်တွေရိုက်ရှင်နေဆိုရင်တော့ဒရိုက်လို့ရပါတယ်။
စဉ်နဲ့ထားရှင်နေဆိုရင်တော့ဒီမှာအပေါ်ကနေဆက်လက်ပြလိုက်ပါမယ်အပေါ်ကဒီညာညာနဲ့ပေါ်လာပြီဆိုတော့ဒါလေးတစ်ချက်ညာလိုက်ပါမယ်ဒါဆိုတော့ဒီမှာဆက်လက်ဝင်တော့ပါပြီပြီးဒီမှာ A to Z ဆိုပြီးရှိပါတယ်ဒီ A to Z ကိုတစ်ချက်နှိပ်ပါမယ်ပြီးဒီမှာ test မှာတော့ဒီ test မှာတော့ deck ကိုယူလိုက်ပါမယ်ဒီ test မှာလည်း deck ကိုယူလိုက်ပါမယ်ပြီး okay ကိုထည့်လိုက်ပါမယ်ဒါဆိုတော့ name လေးနဲ့အစင်နဲ့ဖြစ်တော့မြင်ဖြစ်ပါတယ်ကဲဒီနံပါတ်လေးဖြည့်ချင်တယ်ဆိုရင်တော့ဒီအကောင်ဆက်လက်ပြလိုက်ပါမယ်ဒီဘက်က delete ကိုနှက်လိုက်ပါမယ်ဒါဆိုတော့ဒီအကောင်လုံးပြတ်သွားပါပြီဒီဇာတ်လေးကိုဖြည့်ချင်တယ်ဆိုရင်တော့ဒီဇာတ်ကိုဆက်လက်ပြလိုက်ပါမယ်ပြီးရက်ကလေးထားပါမယ်ဒီမှာ delete table ဆိုပြီးရှိပါတယ်ဒီ delete table ကိုတစ်ခါနှက်လိုက်ပါမယ်ဒါဆိုတော့ဒီဇာတ်ကောင်လေးအကောင်လုံးပြတ်သွားမှာဖြစ်ပါတယ်ဒါဆိုရင်ညီမကြီးနေရှင်းပြပေးတယ်တင်ခင်းစာလေးကိုနားရလိမ့်မယ်လို့မြင်နေပါတယ်ညီမရဲ့တင်ခင်းစာကိုကျန်ရတဲ့လေဆိုရင်တော့လမ်းအဆက်စကလေးလောက်တော့ပြပါအောင်နော်ဒီပြည်တော်တဲ့အားလုံးကိုကျေးဇူးတင်ပါတယ်